င်းရဲသားတွေကိုပေးပါမပျက်စီးနိုင်ပဲသခိုးမခိုးနိုင်တဲ့ကောင်းငင်ပုံနဲ့ရှိတဲ့ဘန္တာကိုရှာကြပါတင်းတို့ဘန္တာရှိရာကိုတင်းတို့စိတ်နှလုံးများဟာအမြဲပဲရောက်ရှိနေတတ်ကြတယ်မဟုတ်လားအတော်ကြီးစင့်ရဲ့ယောဂပျောက်ပြီယောဂပျောက်သွားပြီအော်ဆရာပဲလက်ကြည့်ပါအောင်ဟဲ့ဒီမှာလက်ကြည့်ပါအောင်ယောဂပျောက်သွားပြီကျေစုတော့ပဲရှင်မြတ်တော်ဆောင်းနေလိုက်ရပါ6ရက်လုံးလုံးယောဂကုသခြင်းကိုဘယ်သူမှဆိုလာရောက်ခံယူနိုင်ကြပါလေကုပုံတင်မှာမလုပ်ကြပါနဲ့ဒီဝတ်တဲ့သူကုပုံတင်မှာသင်တို့ဟာနှွားမြင်းတွေကိုတင်းကုတ်ကတွတ်ပြီးရေတိုက်တဲ့အစာကျွေးကြတယ်အခု7ရက်လုံးလုံးမာနချီတော်တဲ့သူကိုဒီယောဂဘေးကကုပုံတင်မှာချမ်းသာပေးတဲ့